အာလုံးမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ချန်ပီယံပြိုင်ပွဲတက်ဒီအားလုံးလေမင်လာပါဒါအပြောင်းအရွှေ့တွေအကြောင်းပြောရင်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United အသင်းကဒါ क्व င်းလေကစားမဝမ်မာတာကစာချုပ်သက်တမ်းကုန်လို့အသင်းကထွက်သွားတဲ့အချိန်ပေါ့ပေါပါဂျက်စီလင်းကနေအတူအသင်းကို ကြည့်တော့ဆက်သွားပြီး United အသင်းမှာ Edison Cavali နဲ့ထွက်သွားတဲ့အချိန် Eric Danha ကတော့ဒါ Fabricio ရဲ့အစအရာဒါနောက်ခံလူ Axel Tranzi Biyo ဒါတစ်ဖက်က Eric Bayiro နှစ်ယောက်ပါထွက်သွားတော့မယ်လို့သူကဆိုလိုက်တယ်လက်ရှိမှာ Eric Bayi အပါအဝင် Tranzi Biyo လည်းရောင်းချဖို့ပြင်ဆင်ထားလို့အဝွန်ပစကာလေးမကြမီချင်းတွေမှာပဲပါလိမ့်မယ်လို့လည်းဆိုတဲ့ဒါ United အနေနဲ့ဒါဟိုတနေ့က Nationally မှာပြတင်းနေ တမတ်တူကစားခဲ့တဲ့ပွဲမှာနောက်ခံလူရူဖီယဲဗရန်တယောက်ဒဏ်ရာထရသွားတယ်။အဲ့ပွဲမှာရရှိခဲ့တဲ့ဒဏ်ရာကပဲရူဖီယဲဗရန်ကိုဒါ67မိနစ်မှာလူစားလဲခဲ့ရတယ်။ဝီလီယမ်စလီဘာနဲ့လဲခဲ့ရပြီးနောက်ရူဖီယဲဗရန်ကနှစ်ပတ်လောက်နိုင်ရပွဲရှိလို့တကောင်ချိုးတိုင်ရာကြောင့်ပဲနီရှင်လီလက်ချံပွဲတွေကိုလွဲချော်မှဖြစ်လို့မန်ချက်စတာယူနိုက်တက်တို့က ဘူနောက်ခန်လူတယောက်နဲ့မလုံးတော့ပဲနှစ်ယောက်လောက်ထိဝေဖို့စဉ်းစားနေပြီလို့လဲဆိုထားတယ်ယူနိုက်တက်အသင်းကတော့လက်ရှိမှာဒါသူတို့အနေနဲ့ဒါရာဖေးလ်ဗရန်တေအရယာသွားတဲ့အချိန်မှာသူတို့ဘက်က အပြောင်းအလဲတွေအများကြီးလို့ပုံစံစားနိုင်ပြီလို့ဆိုထားတယ်။ဒီချိန်ထဲမှာပဲ United က Newcastle နဲ့အတူ RB Leipzig ရဲ့ကွင်းလယ်ကစားသမား Haydarra ကိုလိုချင်နေတယ်။ဒီသမားကို United ကအဟိုးအဆိုပိုင်တော့ကလိုက်ဖြစ်နေပြီ။ဒါပေမဲ့ Haydarra ကနောက်ပိုင်းမှာ United Redder တွေကပျောက်သွားပြီးတော့မှကြော့ပြန်ပေါ်လာတာဖြစ်ပြီးတော့သူ့ရဲ့ရည်ကြီးစာချူက ပြိုတန်လေးခြေချရှိတယ်ဒါပေမဲ့အဲဒီယူရို30ကဂျွန်လ39ယန်းတွေမှာနောက်ဆုံးအဆုံးတတ်မှာဖြစ်ပြီးတကယ်လို့အဲဒီပြောင်းရွှေ့ဂျီနဲ့ခေါ်ကြည့်ရင်ဂျွန်လ39ယန်းတွေမတိုင်မီခေါ်မှာဖြစ်ပြီးတော့မှအဲဒီနောက်ပိုင်းမှာဆိုရင်တော့လိုက်ဖက်ကသူ့ကိုတန်30ခီပြောင်းလဲစာချုပ်ချုပ်မယ်ဆိုပြီးသတင်းတွေမှာပေါ်ပြထားတယ်။အရှိချင်းနေရမန်ချက်စတာယူနိုက်တက်ကသူ့ကိုအသေးအံခေါ်ဖို့လုပ်နေတယ်။စာချုပ်တတ်တန်းကုံလို့အတင်းကထွက်သွားတဲ့ဝမ်မာတာကတော့ နီပြအဖွဲဝင်ဖြီးကမ်းလန့်ခံရမှုကိုပေချလိုက်တယ်ယူနိုက်တက်ကသူ့ကိုနီပြအဖွဲဝင်ထဲမှာထည့်ပြီးတော့အတင်းနဲ့ဆက်လက်တွဲဖို့ကမ်းလန့်ခဲ့ပေမယ့်မာတာကိုရင်ကအဲဒီဆုံဖြတ်ချက်ကိုပေချပြီးတော့လက်ဂျန်ကကစားမပေါ်မှာဆက်ကစားဖို့လိုတဲ့အတွက်ကြောင့်အတင်းပြောင်းွှေ့ဖို့ဆုံဖြတ်တယ်လို့ဆိုလိုက်ပါတယ်ယူနိုက်တက်ကဖရန်ကီတီယောင်းကိုတန်း60နဲ့ကမ်းလန့်ခဲ့တယ်ဆိုပြီးတော့စကိုင်းဖို့မှာပေါ်ပြထားတယ်ဖရန်ကီတီယောင်းရဲ့အပြောင်းွှေ့ကအမှတ်တခက်ခဲနိုင်ပေမယ့် ပါဆူနာရဲ့ပနိုင်းအခက်ခဲဒီက United အတွက်အခွင့်အရေးရနိုင်ပြီးဒီယောင်းကိုတန်60လောက်နဲ့ရနိုင်ဖို့ဒီ United ဘက်ကမျှော်နေထားပေမယ့် La Liga ထိပ်တန်းကလပ်ကတော့တန်70တတ်မှတ်ထားပြီးတော့ Franky Dieng ကအပြောင်းအရွှေ့ဒီအားလုံးကိုညှစ်ဆန်းထားဆဲဖြစ်တယ် Manchester United ရဲ့တွင်လေးစားမှာဖောဖို့ပါကနောက်ဆုံးဂျွန်လဂုံတီသူ့အနေနဲ့အသင်းမှာဆက်ရှိရင် တစ္ဆာစောင့်ကြည့်ကြည့်အပြည့်ပေါင်3.8တန်းရရှိမယ်ယူနိုက်တက်မှာ6မိနစ်တိတိကစားတဲ့အတွမ်းတစ္ဆာစောင့်ကြည့်ကြည့်အနေနဲ့ပေါင်3.9ကိုမန်ချက်စတာယူနိုက်တက်ကပြီမှာဖြစ်လို့ဖော်ဖော်ပါကသူ့ရဲ့ဆုံးဖြတ်ချက်အတိအကျမချခင်ပါရီယယ်မဒရစ်နဲ့ပဲရစ်စိန့်ဂျာမိုင်းရဲ့ကလန်မှုတွေကိုကြည့်ပြီးမှယူဗန်တက်စ်ကိုစာချုပ်ချုပ်ဆိုတဲ့ချုပ်ဆိုတဲ့ဆုံးဖြတ်သွားမယ်လို့ဆိုတဲ့ဒါရိုက်တာဆီဝန်သားတရားနောက်ဆုံးရအသင်းမှာအလို့ကျေးဇူးတင်ပါတယ်ရေလိုပုံအောင်ရမီ